တရုတ်သမ္မတရှီကျင်းဖင်ကအာဖရိကအတွက်ဒေါ်လာ53ဘီလီယံနီးပါးငွေကြေးထောက်ပံ့မှုပြုလုပ်သွားမယ်လို့ကမ်းလှမ်းခဲ့ကြောင်းရိုက်တာမှဖော်ပြခဲ့ပါတယ်။အဲ့ဒီထောက်ပံ့မှုနဲ့အတူကမ္ဘာဒူရီးယားမြောက်အလင်းမြန်ဆုံးတိုးတက်မှုရှိနေတဲ့တိုက်ကြီးတစ်တိုက်ဖြစ်တယ်။အာဖရိကတိုက်ရက်အတွက်တရုတ်ရဲ့ထောက်ပံ့မှုတွေကိုအရှိန်မြှင့်တင်သွားမယ်လို့စက်တင်ဘာ5ရက်ကကတိပြုခဲ့ပါတယ်။အဲ့ဒါအပြင်တရုတ်ကအာဖရိကမှာအခြေခံအဆောက်အအုံစီမံကိန်းများကိုပုံမထောက်ပံ့ပေးသွားမှာဖြစ်ပြီးအလောက်အကင်ပေါင်းတသန်းခန့်ကိုဖန်တီးပေးမယ်လို့လည်းရှိကကတိပြုခဲ့ပါတယ်။ကမ္ဘာအကြီးဆုံးငွေထုတ်ချီးတဲ့နိုင်ငံဖြစ်တဲ့တရုတ်ကအခြေခံအဆောက်အအုံတွေအတွက်ငွေကြေးထောက်ပံ့မှုပေးနေတဲ့အစီအစဉ်ကိုလျှော့ချခဲ့ပြီးတရုတ်ကုမ္ပဏီများယင်းနှိမ့်နှံထားတယ်။တဘာဝပတ်ဝန်းကျင်ကိုမထိခိုက်စေမယ်။ခင်မီအစင်းရောင်နည်းပညာများကိုဖွံ့ဖြိုးတဲ့နိုင်ငံတွေကိုရောင်းချရေးကိုသာအာရုံစိုက်လှုပ်ဆောင်လာခဲ့ပါတယ်။ရှီကတရံစာသပေါ်ကျွေဝါတဲ့အာဖရိကတိုင်းမှာအခြေခံအဆောက်အအုံစီမံကိန်း30လောက်ကိုဆက်လက်လှုပ်ဆောင်သွားမှာဖြစ်ပြီးယွမ်360ဘီလီယံအမေရိကန်ဒေါ်လာ 50.93 ဘီလီယံကိုငွေကြေးထောက်ပံ့သွားမယ်လို့ကမ်းလှမ်းခဲ့ပါတယ်။တရုတ်ကစက်မှုကဏ္ဍ၊စိုက်ပျိုးမွေးမြူရေးကဏ္ဍ၊အခြေခံအဆောက်အအုံ၊ကုန်သွယ်ရေးနဲ့ယင်းနှိမ့်နှံမှုကဏ္ဍတွေမှာအာဖရိကနဲ့အတူပူးပေါင်းဆောင်ရွက်မှုတွေကိုမြင့်တင်ဖို့အသင့်ပါပဲလို့ရှီကဘေကျင်းမြို့တော်မှာပြုလုပ်တယ်။တရုတ်အာဖရိကညီလာခံတို့တက်ရောက်လာတဲ့ကိုယ်စားလှယ်တွေကိုပြောကြားခဲ့ပါတယ်။အဲ့ဒါအပြင်တရုတ်နဲ့အာဖရိကအကြားကုန်ကြောင်းရေကြောင်းဆက်သွယ်ရေးလမ်းကြောင်းများနဲ့ဖွံ့ဖြိုးတိုးတက်ရေးကွန်ရက်တစ်ခုရှိနေပြီးတရုတ်ကန်ထရိုက်တာများအနေနဲ့အာဖရိကမှာ COVID-19 ကပ်ရောဂါကာဏရပ်လာခဲ့ရတယ်။လုပ်ငန်းအစီအစဉ်တွေကိုပြန်လည်လှုပ်ဆောင်ဖို့ရှီကတိုက်တွန်းခဲ့ပါတယ်။ပြီးခဲ့တဲ့နှစ်ကလည်းတရုတ်ကအာဖရိကအတွက်ဒေါ်လာ 4.63 ဘီလီယံတန်ကျေရှိတယ်။ချင်းငွေကိုထုတ်ချေးပေးဖို့အတည်ပြုခဲ့ပါတယ်။အာဖရိကအတွက်ယွမ်210ဘီလီယံကိုအတိုးလုံးနေနဲ့ထုတ်ချေးသွားမှာဖြစ်ပြီးယွမ်80ဘီလီယံကိုတော့တရုတ်ကုမ္ပဏီများမှယင်းနှိမ့်နှံသွားမှာဖြစ်ကစည်ရေးအကူအညီနဲ့အခြားစီမံကိန်းတွေမှလည်းငွေကြေးတွေထောက်ပံ့ကူညီသွားမှာဖြစ်ကြောင်းရှီကပြောကြားခဲ့ပါတယ်။တရုတ်မှာလက်ရှိကျင်းပနေတဲ့တရုတ်အာဖရိကပူးပေါင်းဆောင်ရွက်ရေးဖိုရမ်ကတရုတ်နဲ့အာဖရိကနိုင်ငံတွေအကြားသုံးနှစ်စီမံကိန်းအဖြစ်ရေးဆွဲထားတာပဲဖြစ်ပါတယ်။အဲဒီစီမံကိန်းမှာထိုင်ဝမ်နဲ့ဆက်ဆံရေးထူထောင်ထားတဲ့ Eswatini နိုင်ငံကလွှဲပြီးချင်းအာဖရိကနိုင်ငံများအားလုံးပါဝင်ပါတယ်။